peso a don dara cigarette la miada cigarette tabi no ma yo isa capaisa pasaya male piatna va jo satta omulu la sawuni yituda အလုပ်ဘေးငါထွက်လိုက်ရမလားစကားနည်းနဲ့ပူကြီးကခဏခဏတွေ့တိုင်းနေတာတမေစာလက်မရပြီလားမေတ္တာစာလက်မရပြီလားလူချင်းနာမပြေသေးလို့လားလူချင်းနာမပြေသေးဘူးလားလူချင်းနာတို့ရဲ့နောက်ကုန်းက Mentor me zalame, yeah, yeah.